polynomial တစ်ခုကို polynomial တစ်ခုဖြင့်စားခြင်းဆိုတဲ့ဟာလေးတွေကိုလေ့လာကြည့်မယ်နော်ဥပမာတင်ပါ 2y square plus 10y plus 12ဒါကို y plus 3နဲ့စားပါတဲ့ကျွန်တော်တို့အမှထညွန်းတွေကိုတစ်ချက်တော့စစ်ပါနော်ထညွန်းတွေကိုစစ်မယ်ဒီမှာပြီးထားတာဆိုတော့ y နှစ်ချက်နှစ်ချက်ပြင်တစ်ချက်တစ်ချက်ပြင်ဂိမ်းပြပေါ့နော်ဒါစီစဉ်ကြရလို့ခေါ်တာပေါ့အစီစဉ်မကြရင်ပြန်စီပေးရပါတယ်စီပြီးတော့မှတွေ့ရတယ်ပေါ့နော်ဟုတ်ပြီဒါဆိုရင် y plus 3နဲ့စားပါမယ်အဓိကဒီရှေ့ဆုံးက y ပါ y plus 3ကအရှိက y နဲ့စဉ်းစားပါမယ်ဇာတ်ကွက်ချလိုက်တယ် 2y square plus 10y plus 12ခွင်းထဲမှာအာဘောင်ထဲမှာထည့်လိုက်တယ်เนาะအကွက်လေးရဲ့ထဲမှာထည့်လိုက်တယ် y minus y plus 3ကအပြင်မှာထားတယ်စဉ်းစားတဲ့အခါမှာ y နဲ့ 2y နဲ့ပဲစဉ်းစားပြပါเนาะ 2y square နဲ့ပဲစဉ်းစားပြမယ်ဒါဆိုရင်အတွင်းထဲမှာက 2y square ဒါဆိုဆင်မတို့က2ကမရှိဘူးဖြစ်နေအပြင်က y อ่ะဒါကြောင့်မလို့2ကိုအရင်ဆုံးအခုခေါ်ပါတယ်เนาะခေါ်ပြီးတော့ y ဒီအပြင်မှာတစ်လုံးထဲမှာ၄လောက်ကွက်ထဲမှာကနှလုံးမှာဒါဆိုဆင်မတို့ဘယ်နှလုံးလိုနေလဲ y တစ်လုံးလိုနေဒါကြောင့်မလို့ 2y လို့အရင်ဆုံးရေးလိုက်အပေါ်ထိပ်ကလေးမှာ 2y လို့ရေးလိုက်ရေးပြီးသွားပြီဆိုရင်အဲ့ဒီ 2y ဒီ y နဲ့တကမြောက်မယ် 2y square ရတယ်အဲ့ဒါကို 2y square အောက်တက်တက်မှာရေးပါနောက်တကအဲ့ဒီ 2y ကို +3 နဲ့မြောက်မယ်2 3 6လက္ခဏာ2ရာမြောက်လို့အပေါင်း +6y ဆိုပြီးတော့ရေးလိုက်ပါအစားရဲ့သဘောတရားဒီနှုတ်ပေးရတယ်နော်အစားရဲ့သဘောတရားဒီနှုတ်ပေးရပါတယ်ဒါကြောင့်မလို့နှုတ်ပြီးဆိုကြတဲ့ကလက္ခဏာတွေပြောင်းရပါတယ် 2y square ဆိုရင် -2y square +6y ဆိုရင် -6y ဆိုပြီးတော့လက္ခဏာတွေပြောင်းပြီးတော့စဉ်းစားရပါတယ်ဒီနေရာမှာ 2y square နဲ့ -2y square လက္ခဏာမတူတော့နှုတ်လိုက်တော့0မျိုးဆိုတော့မရေးတော့နောက်တစ်ခါ 10y နဲ့ -6y မှာလက္ခဏာမတူတော့နှုတ်ပါတယ်10ရက်6နှုတ်တာက4ပါ10ခန်းနေကြီးတာဖြစ်တဲ့ကြောင့်အပေါင်းလက္ခဏာကိုပြန်ယူပါတယ်အစမလို့အပေါင်းမရေးတာပါဖြုတ်ထားတာပါ 4y ပဲရေးထားတာဟုတ်ပြီနော်ဒါဆိုရင်အစရဲ့သဘောတရားအရာတစ်လုံးဆွဲချရတယ်ဒါကြောင့်မလို့ +12 ကိုဆွဲချလိုက်တယ် 4y plus 12ဆိုပြီးတော့ဆွဲချလိုက်တယ်အမှနောက်ထပ်တစ်ခါဆင်မတို့ကပြန်စဉ်းစားမယ်၄ရောင်ပေါင်းအပြင်ဘက်မှာရှိတော့ y plus 3ရောင် y နဲ့အခု 4y နဲ့စဉ်းစားမယ် y ချင်း y ချင်းကတော့တူနေပြီဒါဆိုဘာလို့နေတာလဲ4လို့နေရเนาะဒါကြောင့်4လေးကိုရေးအဲ့ဒီ 4y ရဲ့အရှိကလက္ခဏာဒီဘာလဲ plus ဖြစ်တဲ့အတွက်ကြောင့်4ရဲ့အရှိမှာ +4 လို့ရေးလိုက်တာလက္ခဏာကဒီရှိကလက္ခဏာကိုပြန်ခေါ်ရမယ်เนาะ 4y ရှိကလက္ခဏာကိုပြန်ခေါ်လိုက်တာအပေါင်းဟုတ်ပြီအပေါင်း 4y ဒါဆိုရင်ဒီအပေါင်း 4y ဒီ y နဲ့တကားမြောက်တော့ 4y ပဲအပေါင်း +4 ဒီ +3 နဲ့တကားမြောက်တော့ +12ဟုတ်ပြီဒါကိုနှုတ်တော့မယ်နှုတ်တဲ့အခါမှာလက္ခဏာတွေပြောင်းမယ် 4y က -4y +12 ဒီ -12 မြောင်းနှုတ်လိုက်တဲ့အချိန်မှာဆီယမတို့ဒီလက္ခဏာမတူတော့နှုတ်ရတယ်လေလေးတွေကလေးနှုတ်တော့တုံညပဲနောက်ကစနစ်ထဲကစနစ်ကိုနှုတ်တော့လည်းတုံညပဲဒါကြောင့်မို့အကျဉ်းစီတုံညပဲထွက်တယ်အဖြေကတော့စားလက် 2y +2 အကျဉ်းက0ချိန်ကြိုက်ပါဆိုရင်ဘယ်လိုချိန်ကြိုက်ရမလဲရလာတဲ့စားလက် 2y plus 4ကိုစားကိန်းဖြစ်တဲ့ဘေးက y plus 3နဲ့မြောက်ပါမြောက်ပြီးရင်အကျဉ်းတုံညာနဲ့ပေါင်းကြည့်ပါတီကိန်းဖြစ်တဲ့ 2y square plus 10y plus 12ရတယ်ဆိုရင်ဒီအဖြေမှန်ပါတယ်နော်ဟုတ်ပြီဆက်ပြီးတော့ကြည့်မယ်ဥပမာ1 x cubed minus 3တဲ့အဲ့ဒါကို x square plus x minus 3နဲ့စားပါဆက်မပြောပါနဲ့ထက်ညွန်းစဉ်းစားပြေးပါလို့ပြောရနော်x cube minus 3ဆို x က3ထက်လဲပြီးတော့ကိန်းပြေထလိုက်တန်းရောက်သွားတယ်။ဒါဆိုရင်ဒါကဘာတွေလိုအပ်နေသလဲဆိုတာ4ရောက်ပေါင်းထဲမှာတစ်ချက်ကြည့်ကြည့်။ x 3ထက်ပြီးသွားရင်ဆင်မတော့2ထက်လိုပါတယ်။ဒါကြောင့်မလို့သူ့မှာမပါတဲ့အတွက်ကြောင့် plus 0 x square လို့ရေးပါတယ်။2ထက်ပြီးရင်တစ်ထက်လိုပါတယ်။တစ်ထက်ကလည်းအဲ့လိုပဲ plus 0 x ဆိုပြီးတော့အကူခေါ်ရပါတယ်။ခေါ်ပြီးတော့မှ3ထက်2ထက်တစ်ထက်ပြီးပြီဆိုတော့မှဂိမ်းပြေကဏ္ဍဖြစ်တဲ့ minus 3ကိုရေးပါတယ်เนาะဒါကလိုအပ်တဲ့နေရာမှာ plus 0တွေလိုက်ထည့်ပေးရတယ်เนาะ
ဟုတ်ပြီအဲ့ဒါကိုဘာနဲ့စားမှာလဲ a square plus x minus 3ဟုတ်ပြီဇာကွက်ထဲမှာရေးလိုက်ပြီရေးပြီးတော့ရင်ကျမတို့စစဉ်းစားမှာအပြင်ကနေက x square နဲ့4000ဘောင်ထဲမှာရှိတဲ့ x cube နဲ့ကိုအရင်ဆုံးစဉ်းစားပြီးပါအပြင်မှာက x က2ထပ်နှလုံးရှိတယ်အတွင်းမှာက x က cube ဆိုတော့3ထပ်ရှိတယ်ဘယ်နှလုံးလို့နေရလဲ x တလုံးလို့နေရဒါကြောင့်လို့x cube ရဲ့အပေါ်မှာ x တလုံးရေးလိုက်ပါတယ်ရေးပြီးရင်ရက်မယ်အဲ့ဒီ x ကို b ကစာကိန်းဖြစ်တဲ့ x square plus x minus 3တလုံးချင်းစီဝင်မြောက်မယ် x ကို x square နဲ့မြောက်မယ် x cube ရတယ်အပေါင်းနဲ့အပေါင်းနဲ့မြောက်တော့အပေါင်းရတယ် x x ချင်းမြောက်တော့ x square ရတယ် x x square ဆိုတာ 1 x square เนาะသူက1ကိုဖြုတ်ထားလို့ဟုတ်ပြီနောက်တစ်ခါ x ကို minus 3နဲ့မြောက်တယ် minus 3 x ရတယ်ဟုတ်ပြီအမှဆရာမတို့ရှင်းတော့မယ်ရှင်းတဲ့အခါမှာအစားဒီနှုတ်ဝါတာဖြစ်တယ်ဒါကြောင့်မလို့လက္ခဏာတွေပြောင်းတယ် x cube ဆိုရင် minus x cubeplus a square ဆို minus a square minus 3a ဆိုရင် plus a စသဖြင့်ပေါ့เนาะအဲ့လိုမျိုးလေးခွဲထုတ်တယ်ဟုတ်ပြီအဲ့လိုမျိုးလက္ခဏာလေးပြောင်းပြီးသွားပြီဆိုရင်ဆင်မရထိတ်ဆုံးက82 82ဒီလက္ခဏာမတူတော့နှုတ်လိုက်တာ0မရေးတော့အောင်เนาะမရေးတော့ဘဲနဲ့ဒုတိယ a square ကိုကြည့်တဲ့အချိန်မှာအပေါ်က0ဖြစ်နေတဲ့အတွက်ကြောင့် 0 တွေက0ကရှာလို့မရပါဘောเนาะတန်ဖိုးမရှိဘူးဒါကြောင့်မလို့အခြေမှရှိတော့ minus x square ကိုပြန်ရေးလိုက်ကြပါနော် minus x square ကိုပြန်ရေးလိုက်တယ်နောက်တစ်ခါ plus 3 လဲထိုးနီးလကောက်မယ်အပေါ်မှာ0ဖြစ်နေတဲ့ကြောင့် plus 3 x ကိုပဲပြန်ရေးလိုက်တာပါပြီးတော့မှနောက်ဆုံးမှကျန်ခဲ့တဲ့ plus 3ကိုဆွဲချတာပါနော်ဟုတ်ပြီဆွဲချလိုက်ပြီဒီနေရာမှာဆရာမတို့ကြည့်မှာက minus x square ဖြစ်တဲ့အတွက်ကြောင့် minus ကိုပြန်ခေါ်ပါတယ်အပေါ်မှာနော်အပေါ်မှာစားလက်နေရာမှာ minus ကလေးကိုရေးလိုက်ပါရေးပြီးတော့မှခန်းန်းလေးကိုစဉ်းစားပါမယ်အပြင်မှာစားကိန်းမှာက x square ဒီမှာရထားတာကလည်း x square အချင်း2လာပြီเนาะ2နေပြီ2နေပြီဆိုရင်ဆင်မတော့ဘာမှမလိုတော့တာမလိုတော့တဲ့အတွက်ကြောင့် 1 နဲ့ပဲမြောက်တာဘာနဲ့ပဲမြောက်လိုက်ဆိုတော့ 1 နဲ့ပဲမြောက်တာဒါကြောင့်မလို့လက္ခဏာက minus 20လို့ minus ရေးလိုက်တာเนาะမလိုအပ်တော့ဘူးဘာခန်းန်းမှမလိုအပ်လို့ 1 နဲ့မြောက်တာဒါကြောင့် minus 1လေးရေးလိုက်တာအဲ့ဒီ minus 1ကိုစားကိန်းနဲ့တခုချင်းစီမြောက်ပါမယ်။လက္ခဏာမတူတာမြောက်တော့ minus ရတယ် x square နဲ့1နဲ့မြောက်တော့ x square ။နောက်တစ်ခါ plus 8နဲ့မြောက်မယ်။လက္ခဏာမတူတာမြောက်တော့ minus x နဲ့1နဲ့မြောက်တော့ x ပဲပြန်ထွက်တာပေါ့။ minus 3ကို minus 1နဲ့မြောက်မယ်။လက္ခဏာတူတာမြောက်တော့အပေါင်းမှာ3တက်လျာ3ပေါ့။ဆရာမတို့ကပြီးသွားရင်အခြေမှရှိတဲ့ခန်းန်းတွေကိုလက္ခဏာတွေလိုက်ပြောင်းပြီးမယ်နော်။ဒါဆိုရင် minus a square d plus a square minus x က plus a plus 3 ရ minus 3ပေါ့ဒါဆိုရင်ရှေ့ဆုံးကလက္ခဏာမတူတော့နှုတ်လိုက်တယ်0ပဲရတော့တယ်ဒါဆိုရင် plus 3x နဲ့ plus x နဲ့ကိုစဉ်းစားပြီးလက္ခဏာတူတော့ပေါင်းဝင်ထိုးလက္ခဏာပဲပြန်ရတယ်ဒါကြောင့်မလို့ 4x ထွက်လာတာ minus 3နဲ့ minus 3နဲ့ရှင်းတယ်လက္ခဏာတူတော့ပေါင်းနေထိုးလက္ခဏာပဲပြန်ရမယ်ဒါကြောင့် minus 6ထွက်လာတာဒါဆိုရင်စားလက်က x minus 1အချင်းက 4x minus 6ပေါ့ချိန်ကိုက်မယ်ဆိုရင်ဒီကိန်းကစားလက်က x minus 1နဲ့စားကိန်းက x square plus x minus 3ကိုမြောက်အချင်းဖြစ်တဲ့ 4x minus 6ကိုပြန်ပေါင်းပြရမှာပေါ့ဒါဆိုမှဘာထွက်လာမှာလဲa2 minus 3ဆိုတဲ့ဒီကိန်းထွက်လာတယ်ဆိုရင်မှန်သွားပြီเนาะလေးချိန်ခန်းလေးကိုကြည့်ရအောင်လေးချိန်ခန်းမှာပုံစံတွေတော့များပါတယ်ဆရာမတော့ဒီမှာတချို့တဝက်ကိုပဲရွေးချယ်ပြီးတော့တွက်ပြထားပါနံပါတ်3မှာကြည့်ကြရအောင် 15c cubes minus 13c minus 8 minus 19c square ဘာဖြစ်နေလဲထပ်ညွှန်းနေဖြောင်းတော့ဖြစ်နေပါတယ်သုံးတက်ကနေတစ်ထပ်ဖြစ်သွားလိုက်၊ကိန်းပြည့်ဖြစ်သွားလိုက်၊နှစ်ထပ်ဖြစ်သွားလိုက်တယ်နော်။တော့ဆင်မတော့ပြန်စီမယ်။ကြီးစင်ကန်လိုက်ပဲစီပါမယ်။သုံးတက်၊နှစ်ထပ်၊တစ်ထပ်ကိန်းပြည့်ဆိုပြီးတော့ပြန်စီမယ်။ပြန်စီတဲ့အခါမှာထူးခြားသတိထားမှာလက္ခဏာတွေပြန်ခေါ်လာခဲ့ပါနော်။အဲ c square ကိုရေးတော့မယ်ဆိုရင်သူ့ရှေ့မှာရှိတော့ minus 19c square တစ်ခါတည်းပြန်ခေါ်လာပါလက္ခဏာတွေကိုနော်။ဟုတ်ပြီ။နောက်ကဘာနဲ့စားမှာလဲ 3c square minus 5c minus 4နဲ့စားပါနော်ဒါဆိုဆရာမတို့ကဘောင်ထဲမှာထည့်လိုက်ပြီးထည့်ပြီးသွားရင်ထိတ်ဆုံးခန်းန်းတွေကိုပဲအရင်ဆုံးစဉ်းစားမယ်နော် 3a square အပြင်မှာ 3c square အတွင်းမှာ 15c c2 ခန်းန်းချင်းအရင်စဉ်းစားမယ်3ကနေ15အလီဆိုလိုက်တယ်3ကနေ15 5ကိုအရင်ရေးလိုက်ဒီတိုင်း c အတွက်စဉ်းစားမယ်အပြင်က c square
siya nalong na tak. Ateya si ju. Tong long tong tak. Penalong lom le. Telong lom. Ta jam lo. Five si. So biyo ji lai ta tu pare. Five si go. Biya sa gai ne de ku jin si ne wen nya ba me. Five si go. Three si square ne nya me. Fifteen si. Ju ta pare. Naraka five si go. Minor five si ne nya me. Lekana matura nya do. No. Nganga liya nasanga. Si jin si jin ya da si square. Minus 25 c square bo. Now so the ku minus 4 le 5 c ne myaw me. Lakkhana ma tu ra myaw taw no. 5 li ya 20 c ya pyan yin me minus 20 c. Hobi sia ma ro a asa phit de ka nau wa bi. Nau wa de so ro aut chi ya lakkhana re yu lai pyan lai de. Plus 15 c ju a ni minus chin me. Minus 25 c square ya plus phit taw me. Minus 20 c ya plus phit taw me no. Hobi, tesonga sanga jin sanga jin ga lakkhana ma tu ro nau lai taw 0 bo da so sian ma ro ma twat taw u naw ka c square ni ko chi ya ka ma lakkhana ma tu ro nau me 25 de ga 19 ho nau de sis ya de pi yin chi de ganan ya lakkhana ko yu so ro 25 ma lakkhana ga plus pyaw na phit de chaung plus bo plus ka ro sma ro ma yee daw da no plus 6 c square bo de ke so ye hobi Pita ye, now the kuga, minus 13 c na plus 20 c. Lakana maduro no me, don't say ya nasen no daughter sebo, don't say ya pujiro tushia lakana of jankoro minus 10 c bo. Hobi, no vivi, suroma no so much and get a minus equals a quality. Sepiro sinzame, sinzare kama, sisi square di. Tuye shio lakana di plus peter reza, apo asalama, plus cleo yi tava, pido ma ganani go sinza tame. Hobi, teso a gananga 3 c square, divaka 6 c square, doma na lima chao le zero, doma na lima chao, dasa duo yi laite. C square tingaro tu nevi, dasa yi maluro bo, plus 2 neve, shinaro me. Hobi, plus 2 o, 3 c square nev nyate, 6 c square yare. Minus 5 c go plus 2 ne myat de lakkhana ma tu ra myat daw a no 5 c ne myat lai da 10 c ya de minus 4 ne plus 2 ne lakkhana ma tu ra myat daw a no ya de 4 ne 4 ga 10 bo da so yin a che le ma lakkhana le de lai chang lai me a paw so a no so a paw mo sa ma lo shin me no shin ne kha ma a lo di nau lai daw a kon lo wa 0 be ya ba de da cha ma lo tu ma a jwin di 0 ba sa lak ga daw 5c plus 2 ဖြစ်ပါတယ် number 4 လေးကိုကြည့်အောင် number 4မှာလဲ 4a power 5 minus a2 plus 4a တဲ့ဒီမှာလဲဆရာမတို့က5တက်ပြီးတော့3တက်ဖြစ်သွားရင်เนาะဒါကြောင့်မလို့အကူလေးကြီးခေါ်ရပါတယ်เนาะ plus 0a4 4တက်ပြီးတော့3တက်ကတော့ရှိတယ် minus a2 3တက်ပြီးတော့2တက်မရှိတော့ဘူးအကူခေါ်ရပါမယ် plus 0a square နှစ်ထပ်ပြီးတော့တစ်ထပ်ကရှိပါတယ် plus 4a ပေါ့เนาะဒါအကူလေးတွေက plus 0လေးခေါ်ပြရပါမယ်ဟုတ်ပြီနောက်ကကဏ္ဍကတော့သူ့ဟောပဲဖြောက်တော့ဖြစ်နေပါတယ်သူ့ရဲ့စာကိန်းကလည်းဖြောက်တော့ဖြစ်နေရယ် 2a cube သုံးထပ်ပြီးတော့တစ်ထပ်ဖြစ်နေတယ်ဆရာမတို့ကနှစ်ထပ်ကိုအရင်ခေါ်ပါမယ်သုံးထပ်ပြီးတော့နှစ်ထပ် minus 3a square ပြီးတော့မှနှစ်ထပ်ပြီးမှတစ်ထပ် plus 2a ဆိုပြီးတော့ပြောင်းပြရမယ်เนาะပြောင်းပြီးတော့မှဆရာခွက်ချမယ်စားမယ်စားတဲ့အခါမှထုံးစံအတိုင်းမယ်ကဏ္ဍချင်းထိတ်ကဏ္ဍနေကိုပဲစဉ်းစားပါ 2a2 မှာ 4a5 ကဏ္ဍကိုစဉ်းစားမယ်နှစ်ကဘဏ္ဍလီမှာ4လဲနှစ်နှစ်လီမှာ4ဒါကြောင့်မလို့2ကိုအရင်ရေးလိုက်တယ် a ကအပြင်မှာ2 3တက်ပါအထဲမှာက5တက်ပါဘဏ္ဍလုံးလို့နေလဲနှလုံးလို့နေရနော်ဒါကြောင့်မလို့ a square ပေါ့ဒါဆိုရင် 2a square ကို 2a2 minus 3a square plus 2a စာကိန်းနဲ့မြောက်ပါတယ်မြောက်လို့ရတဲ့အဖြေလေးဒီမှာလက္ခဏာလေးတွေလိုက်ပြီးတော့ပြောင်းပြရမယ်နော်လက္ခဏာလေးပြောင်းမယ်ပြောင်းပြီးတော့မှရှင်းပါပေါ့0နဲ့ဆိုရင်တော့ဆရာမတို့ကအောက်ခြေမှာရှိတော့ plus 6a4 ဒါပဲပြန်ရမယ်ပြီးသွားရင်လက္ခဏာမတွေ့ရင်နှုတ်လက္ခဏာတွေ့ရင်ပေါင်းထိုလက္ခဏာပဲပြန်ရေးပြီးသွားရင်သူဒီတစ်လုံးပဲဆွဲချပါမယ်ဒါကြောင့် 0a square ပဲဆွဲချပါမယ်เนาะဟုတ်ပြီအဲ့ဒီအဆင့်မှာကြတော့သူဒီ 6a4 ဒီသူရဲ့ရှေ့မှာလက္ခဏာ plus ဖြစ်တဲ့အတွက်ကြောင့်အပေါ်ကစာလမ်းမှာ plus ကလေးကိုအရင်ယူလိုက်ပါတယ်ပြီးတော့ရင်ကဏ္ဍတွေကိုစဉ်းစားမယ် 2a2 ဒီဘက်က 6a4 1 3 4 6 3ကိုအရင်ယူပါတယ်အ
အပြင်ကအေးက3တက်အတွင်းမှာအေးက4တက်အတွင်းမှာအေးက4တက်ဒါဆိုရင်အေးတစ်လုံးလိုတာပေါ့ဒါဆိုရင် plus 3a ပေါ့ဒါဆိုရင် plus 3a ကိုစာကိန်းတစ်ခုလုံးနဲ့ညှောက်ပါမယ်ညှောက်လိုက်တဲ့အခါမှာ 6a4 minus 9a2 plus 6a square ရတယ်လက္ခဏာလေးတွေလိုက်ပြောင်းပြီးသွားရင်ခြေစရာရှိရာခြေနှုတ်စရာရှိရာနှုတ်မယ်ပေါင်းစရာရှိရာပေါင်းလိုက်မယ်ဒါဆိုဖာရလေ 4a2 minus 6a square ရတယ်အဲ့ဒီမှာနောက်ဆုံးမှာ plus 4a ကျန်သေးရဲ့ဒါကြောင့်မလို့ plus 4a ကိုဆွဲချလိုက်ပါတယ်ဒီတစ်ခါမှာဆရာမတို့က 4a2 ဒီလက္ခဏာအပေါင်းဖြစ်တဲ့အတွက်ကြောင့်စားလက်မှာ plus ပဲရေးပါမယ်ပြီးသွားရင် 2 ဒီဘက်မှာကအတွင်းမှာက 4 ဒါဆိုတော့ 2 နဲ့ 4 ပေါ့ဒါကြောင့် 2 ကလေးကိုရေးလိုက်တယ် a ကအတွင်းမှာလည်း 3 အပြင်မှာလည်း 3 ဆိုတော့မလိုတော့ဘူးပေါ့ဒါဆိုရင် plus 2 ပဲเนาะ plus 2 ကိုစာကိန်းတစ်ခုလုံးနဲ့ညှောက်လိုက်တယ် 4a2 minus 6a square plus 4a ဆိုပြီးတော့ထွက်လာတယ်ဆရာမကလက္ခဏာတွေပြောင်းလိုက်တယ်ရှင်းလိုက်တဲ့အခါမှာအားလုံးက 0 ပဲထွက်ပါတယ်ဒါကြောင့်အကျွမ်းက0ပါစာလက်ကတော့ 2a square plus 3a plus 2 ဖြစ်ပါတယ်ဟုတ်ပြီ ဒီမှာကစတော့သူကဘာပုံစံနဲ့အဖြေရတဲ့ခါကျရင်တော့သူကရေးခိုင်းတဲ့ပုံစံလေးကဒီဂိန်းနဲ့ဘိုင်စာဂိန်းဒီဂိန်းကိုစာဂိန်းနဲ့စားလိုက်တယ်ရလာတဲ့အဖြေမှာစားလန်းအပေါင်းအကျွင်းဘိုင်စာဂိန်းဆိုတဲ့ပုံစံနဲ့ပြန်ရေးပြပါလို့ပြောရတော့စားတဲ့ပုံစံကတော့အရှေ့ကနေအတိုင်းပဲစားမယ်ဒါပေမဲ့အဖြေထိုးတဲ့ခါကျရင်သူပြောတဲ့ပုံစံနေတိုင်းထိုးရမှာပေါ့နော်ဟုတ်ပြီဆရာမတို့က 2a plus 5b ကို 16a² plus 10b² ဆိုတာနဲ့ စားမယ် ပထမထိပ်ဆုံးကဏ္ဍနေပဲစဉ်းစားပါ 2a နဲ့ 16a² 2 16 8 ကိုယူလိုက်တယ်အပြင်မှာ a ကတစ်လုံးအထဲမှာ a က square ဆိုတော့နှစ်လုံးဒါဆိုရင်တစ်လုံးလိုနေတယ်ဒါဆိုရင် 8a နဲ့ 8a လို့ယူလိုက်တာပေါ့ဟုတ်ပြီ 8a ကိုစာကိန်းတစ်ခုလုံးနဲ့မြှောက်တယ် 16a² plus 14ab ဟုတ်ပြီထုံစံတိုင်းပဲလက္ခဏာလေးတွေကိုပြောင်းလိုက်တယ်ပြောင်းလိုက်တဲ့အခါမှာထွက်လာတဲ့အဖြေက 6b plus 6ab plus 10b square ဆိုပြီးတော့ထွက်လာတယ် 10b square ကတော့အပေါ်ကစကလုံးကိုဆွဲချလိုက်တာနော်ဟုတ်ပြီအဲ့နောက်ခုကိုစဉ်းစားတဲ့အခါမှာ 6ab ရဲ့ရှေ့ကလက္ခဏာတွေ plus ဖြစ်တဲ့အတွက်ကြောင့်စားလက်မှာ plus ကိုရေးပါပြီးသွားရင် 2a နဲ့စဉ်းစားပါမယ် ပနယ်လေးလဲဆိုတော့236ပါ a နဲ့ b နဲ့ညှောက်တာက a b ပါဆရာမတို့အပြင်မှာ a ရှိတယ်အတွင်းမှာက b ပဲရှိတာဖြစ်တဲ့အတွက်ကြောင့်ဘာလို့နေရလဲဆိုတော့အတွင်းမှာက 6ab ဆိုတော့ b ပဲလို့နေရဖြစ်တဲ့အတွက်ကြောင့် 3b လို့တွက်လိုက်တာနော်ဒါဆိုရင် plus 3b ကိုစာကိန်းတစ်ခုလုံးနဲ့ညှောက်လိုက်တယ် 6ab plus 15b square ဆိုပြီးတော့ထွက်လာတယ် လက္ခဏာလေးတွေကိုကြောင်းမယ်ကြောင်းပြီးတော့ရှင်းလိုက်မယ်ရှင်းလိုက်တဲ့အခါမှာအချင်းက minus 5b square ဆိုပြီးတော့ထွက်လာပါပေါ့အဆက်ထိုးတဲ့အခါကျရင်ကျမတို့အပေါ်မှာပြောခဲ့တဲ့အတိုင်းဒီဂိန်းကိုအရင်ရေးပါပြီးရင်စာကိန်းကိုရေးပါပြီးရင်ညီမချင်းထိုးမယ်ပြီးရင်စာလက်ကိုရေးပါစာလက်က 8a plus 3b ပေါ့ပြီးရင်အပေါင်းလက္ခဏာလေးထည့်ပါပြီးသွားရင်အချင်းကိုရေးပါတဲ့ ဟုတ်ပြီအကျွမ်းမှာက minus ဖြစ်နေတဲ့အတွက်ကြောင့်ခုနကတော့အပေါင်းရရမယ့်နေရာမှာလက္ခဏာက minus ကိုပြောင်းလိုက်တာဖြစ်တယ်เนาะအပေါင်းနဲ့အနှုန်းနဲ့ဆိုရင်အနှုတ်ကိုရေးရတယ်ဟုတ်ပြီအကျွမ်းက 5b square ဟုတ်ပြီသူရဲ့အောက်ခြေမှာစာကိန်းကိုပြန်ရေးပါတဲ့ 2a + 5b 4 ဒါကတော့ဆရာမကဥပမာကိုပဲတွေ့ပြတာပေါ့เนาะလေးချိန်ခန်းတွေကတော့ထုံနည်းလက်ကောင်းပဲတွေ့ရမှာပဲဖြစ်ပါတယ်